ဆလဘီရဲ့တောင်းဆိုထားတဲ့တိတ်ခေါင်းရှေကိုထောက်လောင်းပြီးလှောင်ပါရယ်။တာရီဇက်ပါတိတ်ခေါင်းတပုတ်တောင်းဆောင်လို့ပါ။ကျွန်တော်နာမည်မောင်စင်ညပါ။ဒေါက်တာမြို့နယ်တာစီကျေရွာကပါ။ကျွန်တော်ကမလေးရှားနိုင်ငံကပုံးမြို့မှာအလောက်လောက်နေပါရယ်။အစောတော့ဖောကာဆိုရရီအာတောင်းရောင်းပါ။အမောင်းတိတ်ခေါင်းကိုဘာဘာမေမေတို့နားထောင်လို့ရအောင်လို့တောင်းဆိုပီတာစာဖိုက်ပါရယ်။ဟောပါရောင်။ဒီကလာပြီးရယ်ကိုမောင်စင်ညွတ်တောင်းဆိုထားရေဟောကရဲ့အာတောင်းရောင်းပါအမောင်ဆိုရင်ဒီခေါင်းရှင်ကိုတုတ်ရဲ့မိမိပါပါတော့နားထောင်လို့ရအောင်ထောက်လောင်းပြလိုက်ပါရယ်ခန်းစားနားဆောင်ပေးကြပါမယ်ကျွန်တော်နောက်ပွင့်မှဆိုရင်ကျွန်တော်အများကြီးဆုံးအောင်ကုန်းလာလိုက်ရတယ်